အာသနာတော်နှစ်2560နှစ်ကောဇာတက္ကရာ1389ခုနှစ်တမိုးရဲလပြီးကျော်6ရက်2018ခုနှစ်ဖေဖော်ဝါရီလ6ရက်စကိုင်းတိုင်းဒေသကြီးရွှေဘိုမြို့မဟာမုနိရုပ်ရှင်တော်မြတ်ကြီးဤရှင်ပြင်းတော်တစောင်းအတွင်ဆင်ကျင်းပပြုလုပ်အပ်သည်ကထိန်အလူတော်မင်္ဂလာအောင်ပွဲဓမ္မပူဇာအထူးဓမ္မသဘင်ပွဲ၌ရွှေဘိုမြို့ဥလဘောတော်နုနုအောင်ကန္တာဥကန္တာအောင်ဆန်းဆက်မိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်ကိုချင်းတရားပြပြခြင်းဤအပြည့်များအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကာတိကျုဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ရင်ကြီးဟုကျတိထဝေငါးသက်အစုအလုံးခဲရင်တော်မူရောကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပေမန်းခြင်းတို့ကတောဘဝဒါနံကျင့်ဖတ်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏိကတသတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတခုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မန်ကုန်လျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းကိုချင်းတရားပြပြခြင်းအပြစ်များဘုရားမြတ်စွာဤအဆုံးအမကိုရှုံးကြည်မြတ်နိုးကြတဲ့ဘုရားဘာသာဝင်သူတော်စင်များအနေနဲ့မိမိဘဝမှာအရေးကြီးဆုံးကဘာလဲလို့ဆိုရင်ကိုချင်းတရားကောင်းမွန်မှုဟာအရေးကြီးဆုံးပဲဖြစ်တယ်ကိုချင်းတရားကောင်းမွန်မှုပေါ်မှာအခြေခံလိုက်မယ်ဆိုရင်အောင်မြင်မှုအမျိုးမျိုးကိုရရှိလာဒီဘဝတွင်အောင်မြင်နိုင်တာမဟုတ်ဘဲနဲ့တန်တရားဘဝတစ်လျှောက်လုံးမှလည်းပဲအောင်မြင်နိုင်တဲ့အနေအထားမျိုးကိုရတယ်လောကမှာကိုချင်းတရားပြက်ပြားသွားပြီဆိုလို့ရှိရင်ဆိုးကျိုးတွေကအများကြီးဆိုးကျိုးတွေဆိုတာကိုအပြစ်လို့ခေါ်တာကိုချင်းတရားကောင်းမွန်ခြင်းရဲ့အကျိုးနဲ့ကိုချင်းတရားပြက်ပြားခြင်းရဲ့ဆိုးကျိုးများဒီနှမျိုးကိုအမြဲတမ်းကြည့်ရှုပြီးတဲ့အခါ
လူတိုင်းဟာအရေးကြီးဆုံးကိုယ်ကျင့်တရားကောင်းအောင်ကြိုးစားဖို့လိုအပ်တယ်မြတ်စွာဘုရားကလူဘဝရောက်လာလို့ရှိရင်မျက်စိနှလုံးရှိရမယ်မျက်စိနှလုံးဆိုဒီမှာစီးပွားရေးမျက်စိဆိုတာကတစ်လုံးနဲ့ကိုယ်ကျင့်တရားပြည့်ကင်းအောင်နေတတ်မှုဆိုတဲ့မျက်စိကတစ်လုံးလို့ဆိုပြီးတော့မျက်စိနှလုံးစုံမှလူဘဝဟာပြည့်စုံတယ်လို့ဒီလိုခေါ်တယ်စီးပွားသာရှာပြီးကိုယ်ကျင့်တရားပြည့်ပြားနေတဲ့ဘဝမျိုးဟာခြေနှက်ထိုက်တဲ့ဘဝမျိုးမဟုတ်ဘူးကိုယ်ကျင့်တရားကောင်းမွန်ပြီးစီးပွားမပြည့်စုံဘူးဆိုရင်လည်းပဲပြည့်စုံတဲ့ဘဝမျိုးမဟုတ်ဘူးဒါကြောင့်မို့ကိုယ်ကျင့်တရားလည်းကောင်းအောင်လုပ်ရမယ်စီးပွားဥစ္စာလည်းတိုးတက်အောင်ရှာတတ်ရအသိပညာနှစ်ခုတင်စားပြီးတော့မျက်စိနှလုံးလို့သူဆိုတာလူဖြစ်လာရင်စီးပွားရှာတတ်ဖို့မရသေးတဲ့စိစိမ်ဥစ္စာတွေရအောင်ရှာတတ်ဖို့ရပြီးသားစိစိမ်ဥစ္စာတွေတိုးတက်လာအောင်ကြိုးစားတတ်ဖို့အသိပညာဟာအမှန်တမ်းအရေးကြီးတယ်စီးပွားဥစ္စာရဖို့အတွက်ကပညာနဲ့ဝီရိယဒီနှစ်ခုဟာအရေးကြီးတယ်မြန်မာလူမျိုးတွေအများစုကတော့ကံရှိရင်စားလိမ့်မယ်ကံရှိရင်ချမ်းသာလိမ့်မယ်လို့ကံကိုပုံပြီးတော့ကြိုးစားမှုကိုလျှော့ချလေးရှိကြတယ်အဲ့ဒါတော့မှန်ကန်မှုမရှိဘူးကံဘလောက်ကောင်းကောင်းကြိုးစားမှုဝိရိယအသိပညာအားနည်းမယ်ဆိုလို့ရှိရင်လောကမှာအောင်မြင်နိုင်တာမဟုတ်ပါဘူးဒါကြောင့်မို့လူဖြစ်လာတဲ့အခါမှာအသိဉာဏ်ဘောဓုတ္တတွေရအောင်စီကူအထောက်ကြရတယ်ငယ်စဉ်ဘဝကစပြီးတော့မိဘတွေကကိုယ်သားသမီးတွေကိုကြောင်းထားပေးတယ်ဆိုတာပညာရဖို့အတွက်ပဲထိုအသိပညာကိုအခြေခံပြီးတော့မိမိကိုယ်တိုင်ကကြိုးစားအထောက်မယ်ဆိုတဲ့လုံလဝိရိယပညာနဲ့ဝိရိယနှစ်ခုပေါင်းစပ်လိုက်မယ်ဆိုရင်ကောင်းမြတ်တဲ့အကျိုးတရားတွေဖြစ်ပေါ်လာမှာသိချတယ်ပေါ့အဲ့ဒါလို့ပညာဝိရိယနှစ်ခုပေါင်းစပ်လို့စီးပွားဥစ္စာတွေဖြစ်ပေါ်လာတဲ့အခါထိုဖြစ်ပေါ်လာတဲ့စီးပွားဥစ္စာတွေကိုထိမ့်သိမ့်မှုကိုချင်းတရားဆိုတာလည်းလိုအပ်တယ်ဒါကြောင့်မို့တစ်ဖက်ကလည်းကိုချင်းတရားကောင်းအောင်ကြိုးစားကိုချင်းတရားမရှိဘူးဆိုပြန်လို့ရှိရင်လည်းပဲရလာတဲ့စီးပွားဥစ္စာတွေဟာပျက်စီးသွားနိုင်တယ်ပြည်တော်စုမြန်မာနိုင်ငံတော်ဟာဒီရှေးမင်းကောင်းမင်းမြတ်တွေကစပြီးပြောရမယ်ဆိုရင်တကောင်းတို့သရိခိတရာတို့မြန်မာစတကောင်းကလို့ဆိုတဲ့ပြူမင်းနေတိုင်းပြည်စတင်တည်ထောင်အုပ်စိုးတဲ့တကောင်းပြူတို့ဒီနာကဟလင်းပြူတို့ပြူလူမျိုးတွေကြီးစိုးပြီးတော့မြတ်ဗုဒ္ဓရဲ့အဆုံးအမနဲ့အညီစီပွားဥစ္စာတိုးတက်အောင်ပညာတိုးတက်အောင်ကြိုးစားသွားကြအဲ့ဒီကနေပကံခေပကံပြီးတော့ပညာအင်ဝပညာစကိုင်းဆိုရလို့ခေဆက်ဆက်နောက်ဆုံးမှာမြန်မာနိုင်ငံတော်ကိုနောက်ဆုံးစုစည်းသွားတဲ့ဘုရင်ကတော့အလုံးသိကြတဲ့အတိုင်းငါးမြေရပြည့်ရွှေဘိုးကအလောင်းမင်းတရားကြီးပဲဖြစ်တယ်အလောင်းမင်းတရားကြီးဟာတိုင်းပြည်ကိုတည်ဆောက်မယ်ဆိုတဲ့သူ့ရဲ့တန်ဋိဌာန်ဘလောက်ကြီးမားတယ်လဲဆိုရင်စစ်ထွက်တော်မဲ့အချိန်မှာဆင်ဥကင်းကနေပြီးတော့ရွှေကြရားနဲ့ရေသွန်းလောင်းပြီးသစ္စာအဋ္ဌံပြုတယ်ဆိုတာသမိုင်းကြောင်းထဲမှာပါငါကဘုရားမြတ်စွာသာသနာတော်ကိုထိမ့်သိမ်းဆောက်ရှောက်ပြီးသာသနာပြုဖို့ငါကသာသနာပြုထိုက်တယ်ဆိုရင်ဒီစစ်ပွဲကြီးငါအောင်ပါစေသူတို့ကသာသနာပြုထိုက်တယ်ဆိုရင်သူတို့ပဲအောင်ပါစေလို့အမှန်တမ်းရိုးဖြောင်းတဲ့နှလုံးသားသူစစ်တိုက်ခြင်းဟာတကုအာနာပါဝါပြဖို့လည်းမဟုတ်ဘူးမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်ကြီးပြန်ပွားဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သူဟာဒီလိုလုပ်ခဲ့တာဖြစ်တယ်ပေါ့အဲ့ဒါကြောင့်မို့မြန်မာနိုင်ငံတော်ဟာမြတ်ဗုဒ္ဓရဲ့အဆုံးအမသာသနာတော်ဒီကနေ့ထိအောင်တည်ရှိနေတာတည်ရှိနေပြီးသားဖြစ်တဲ့မြတ်ဗုဒ္ဓရဲ့အဆုံးအမသာသနာတော်ပြက်ပြားဆုပ်ယုပ်မသွားကြရအောင်ဘုရားဘာသာဝင်သူတော်စင်များအနေနဲ့ကြီးစွာသောတတိလုံလဝိရိယရှိရှိနဲ့
မိမိတို့ကိုယ်တိုင်မိမိတို့ရထားတဲ့တန်ဖိုးမဖြတ်နိုင်တဲ့အမွေအနှစ်ကိုဆက်လက်ထိန်းသိမ်းကြဖို့လိုအပ်တယ်ပေါ့ဒီကနေ့ခေတ်ထီအောင်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာမြန်မာနိုင်ငံမှာအပြည့်အစုံဆုံးဒီရွှေဘိုနယ်ကဆိုလို့ရှိရင်စာထပ်ပေထအချင်းကောင်းနာမည်ကြီးကြော်ကြားတဲ့သာသနာပြုဆရာတော်ဘုရားကြီးတွေထွက်ပေါ်ပြီးတော့သာသနာပြုသွားကြတဲ့နေရာတွေပဲဖြစ်တယ်ပေါ့အဲဒီလိုသာသနာပြုသွားကြတဲ့အတွက်ကြောင့်မြန်မာလူမျိုးတွေဟာကိုချင်းတရားမပြတ်ပြားပဲကမ္ဘာမှာတန်ဖိုးရှိတဲ့လူမျိုးတွေဖြစ်ပြီးတော့ဒီကနေ့ခေတ်မှာဆိုလို့ရှိရင်ကိုချင်းတရားပြတ်ပြားမှုတွေကများတဲ့များလာတဲ့အနေအထားမျိုးတွေရှိတယ်အဲ့ဒါလိုများပြားလာခြင်းဟာမြတ်ဗုဒ္ဓရဲ့အဆုံးအမတွေလိုက်နာမှုရောပါလာခြင်းကြောင့်ဖြစ်တယ်ဆိုတာလေတတိထားကြရမှာဖြစ်တယ်ပေါ့ဘုရားရဲ့အဆုံးအမနဲ့အညီကျင့်သုံးနေထိုင်ကြမယ်ဆိုလို့ရှိရင်ငြိမ်းချမ်းသာရပြီးတော့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဆိုတာမိမိတို့ကိုယ်တိုင်တည်ဆောက်နိုင်ကြမှာဖြစ်တယ်ဒါကြောင့်မြတ်ဗုဒ္ဓရဲ့အဆုံးအမအတိုင်းထိုးတွေဟာကြီးပွားအောင်မိမိတို့ကိုယ်တိုင်လည်းမိသားစုမှာကြီးပွားအောင်မိမိတို့မြို့နယ်ကြီးပွားအောင်မိမိတို့တိုင်းဒေသကြီးကြီးပွားအောင်နိုင်ငံတော်ကြီးပွားအောင်ဆိုပြီးလူတိုင်းကြီးပွားအောင်ကြိုးစားအထောက်သွားကြမယ်ဆိုလို့ရှိရင်တော့ကြီးပွားတိုးတက်လာမှာအမှန်မလွဲဖြစ်ပါတည်မြဲတဲ့အခြေခံကြီးတစ်ခုအနေနဲ့တိုးတက်ဖို့အတွက်ကပညာရဲ့ဝိရိယနဲ့ပေါင်းစပ်ပြီးတော့စီးပွားရှာဖို့ကနံပါတ်1ပညာဝိရိယပေါင်းစပ်လို့ရလာတဲ့စီးပွားဥစ္စာကိုချင်းတရားနဲ့ထိမ့်သိမ်းထားဖို့ကနံပါတ်2လို့ဒီအချက်2ချက်ကိုဆွဲဆွဲမြဲမြဲမှတ်သားထားပြီးတော့ကိုချင်းတရားမပြတ်ပြားအောင်ထိမ့်သိမ်းဆောက်ရှောက်ကြအောင်ခုလိုစီးပွားဥစ္စာလည်းရှာတတ်တယ်ကိုချင်းတရားနဲ့ထိမ့်သိမ်းတတ်တယ်ဆိုတဲ့ပုဂ္ဂိုလ်နှစ်ဖက်အမြင်ရှိတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်အဖြစ်မြတ်စွာဘုရားကိုယ်တိုင်ကချီးမွမ်းခဲ့တာပဲဖြစ်တယ်လောကမှာမျက်စိနှလုံးပြည့်စုံတဲ့ပုဂ္ဂိုလ်မှတန်ဖိုးရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်အသိပညာမျက်စိမပါဘူးဆိုတဲ့ပုဂ္ဂိုလ်တယောက်ဟာလူဘဝလူရည်လို့လာဖြစ်တော်လဲပဲထိုပုဂ္ဂိုလ်ရဲ့ဘဝအခြေအနေဟာတိုးတက်ဖို့ရမရှိနိုင်ဘူးဒါကြောင့်မို့တိုးတက်ဖို့ရအတွက်မိမိတို့ကိုယ်တိုင်အသီးသီးအတ္တဟိအတ္တနောနာထောဆိုတဲ့အတိုင်းကိုယ်တိုင်ကြိုးစားကြရမှာဖြစ်တယ်အဲ့တော့ကိုယ်တိုင်ကြိုးစားဆိုတဲ့နေရာမှာသူများကိုအာမကိုရဘူးလားဆိုအာကိုနေရမယ်အရာကသူတစ်ပါးနဲ့ပတ်သက်တာရှိတယ်မရှိဘူးတော့မဟုတ်နော်အာကိုလွန်းတာမဖြစ်စေရဘူးတကယ်ကတော့အောင်မြင်အောင်လုပ်တယ်ဆိုတာမိမိကိုယ်တိုင်သာလည်းလုပ်ကြရတာဖြစ်တယ်အေးဘုရားသခင်ဖန်ဆင်းတာကိုယုံကြည်တဲ့ပုဂ္ဂိုလ်တွေကသူများအာမကိုရင်မဖြစ်ဘူးလို့ပြောဆိုနေရှိကြမဟုတ်ဘူးကိုယ်တိုင်ကြိုးစားမှုကနံပါတ်1အရေးကြီးတယ်ဆိုတာကိုသတိထားရမှာမြတ်စွာဘုရားကအတ္တဟိအတ္တနောနာထောမိမိသိတာလေမိမိကိုယ်ဝေရလို့ဟောတာဟာဒီဥပနိဒေယဆိုတဲ့ပုဂ္ဂိုလ်ခေါင်းနေမပါရဘူးဆရာမိဘရဲ့အကူအညီမလိုဘူးလို့ဒီလိုဆိုလိုတာမဟုတ်ဘူးဆရာမိဘရဲ့အခန်းကဏ္ဍဘာလို့ဆိုရင်အကြံဉာဏ်ပေးမယ်ဆုံးမမယ်သွန်သင်တယ်ဒါဆရာမိဘရဲ့အခန်းကဏ္ဍကျန်တဲ့အခန်းကဏ္ဍကိုယ်တိုင်လုပ်ရအခန်းကဏ္ဍ2ရပ်ကိုဒီလိုဆိုလိုတာအခန်းကဏ္ဍ2ရပ်မှာကိုယ်တိုင်လုပ်ရမယ်အလုပ်မလုပ်ဖဲနဲ့ဆရာမိဘရဲ့စီကရလာတယ်ဆရာမိဘရဲ့ကုညီမဆမှုလောက်တင်ညှော်လင့်နေမယ်ဆိုရင်တော့ဘယ်သူမှကြီးပွားတိုးတက်မှာမဟုတ်ဘူး။ဒါကြောင့်မို့မိဘဆရာတို့ကြံကောင်းညံကောင်းနေဆိုတာဒါတော့အပြင်မှာအကြောင်းတရားအနေနဲ့လိုအပ်တယ်လို့သူဆိုတယ်။ပြင်မှာအကြောင်းတွေဘလောက်ကောင်းကောင်းကိုယ်တိုင်ကမကြိုးစားဘူးဆိုလို့ရှိရင်ဘယ်လိုမှတိုးတက်များပြားလာမှာမဟုတ်ဘူးလုံလဝိရိယထုံမှုနဲ့ပတ်သက်ပြီးတချို့ကအဓိပ္ပာယ်လွဲပြီးတော့ဖော်ဆောင်ကြတာရှိတယ်ကိုလူရဆွဲပြီးတော့ပြောကြတာရှိတယ်ဆိုပါစို့မဟာဇနကဇတ်တော်မှာ
Mahazanaka Satoma, Tautachi Mese Aloha Korean Josaya Mago, Majosa the Dretang. Temoda Koneaha, Yenipi, the Sondaja. Truha, Pari Loja Lelo Solution. Mimiru, Go Guebiro, Aguya Lu Tenare, Nadigu, Danda Viro. No? Shimini, Shinjido, Shingomido, Ketino Mujava, Sora, Oyen Hayen, the Sondaja. Fiada came Maro Mubalo, so Viro. Su down in the Sondaja. Mahazanaka Pia Longaro, Edilu, the Coma Maso, Tu Adina net, Tu Lona Widiago, Don't Char. Pinle Rema, Jashizwa, Ye Sudan, Cane, to go loan, Tobadigo, To Lane, To Lane Tare. Tu go I leve, one male, Tobacco, Yamya Sata. Edilu. Asaka only tobacco sare, the golone tobacco to lane. Tobacco lane api, Yodi Duha, ye so taco canai sheep. Toba satajin apiele, Salamudan canai sheep. Eri looked in Lotata, Loda, Athena method. Eri Atheniani, a dime, bien sembide, come. When Pawanchima, Temo Pawanchima, Yaulare. Shire Chadore, Temodari, Dago Sajare, Namano, Pene the Rawajiri, and Ega look on Lusupi. The Jetaimo, Miangu Tepiro, Tusan Arne, we are go Conchala. We are go Conchaviro, Kamabin, Mamamin, Penevian, good. Daha, Atahi, Atanona, Dukutu. Josa Chenalin Pit. Erelo Josa had the Idreja, get the Mepogo Yar. Jan Nepogoria, get the Nepogo, some yo in it, they sound to Ajara Pit. Manibegala, another amigo do Yara, two Josa look to ya. Two Josa Jen, Joe Jesu look to the soda. Era go by Yamian Biamiro. No, now so Maleve, Mahazanaka had two Koran Josa look Mayahu, Manibegala came up. The Chana Yare Sure, Bio Muri, Biola Jar. The Gayaro, Manibana, Kajinga, Atika Mahu, Tukura and Josa Jenga, Atika Pit. Kura and Josa Muga, Adinya net Chuba Atomua, Tika Pit. Penny net Pit, Kedeme Lucerano, Logama, Bola Mave Pit. Kedene Lu Mamie Chudimbiro. A papa came Maro Muvalo, Sony Luaro, Padumala Mama, Mahofuda. Dajamu, Mahazanaga Zato Masolushi, Lona Wiria, Joe Jesu, Dalim Biora Pide, Manimikala, getting here, Joe Jesu, the Loma Pop, Fahata Mashu, Lona Wiria, John Dali, Nadami, getting who can look to the soul. Why you may take what Purito, none being there, Panito. Pave Josa me, Josa de Bugua, Josa Muye, Jo Jesu, Kayamelu, Tilo Sotara, Pit. Pima Ago, I don't know the Kuma machine. Yes, of Yadagin Goromia, Goda and Goa, Gogora and Josa de, Gogora and Josa de Dredja. Two chare, Adina Nidiku, Yabido, Piapido Yaude, Piapido Yauna de Kamalo, the Roari, Josa Buet, I don't know. Kukurai Josa go Ako Josa go Titan. Your late down Dabio, so down the Jabo, Beroma Titan. Piagurai, Shin Hotare, Todan the Kumasi. No. Logama at that she generation, at that she gen a jungle like us on air made. At that she go so down in the Yama Mapu. Siva Osa do the Puso in Siva Osa do the chain a jungle. Athenian net, Lona Wiriane, Shaja Mapide. Siva Osari do the Beaze, look so down the Unedo Mia Hulu. That's a very good and go to the water of it. Dajamo Siva Osa do the Puso in Athenian, the Deep in Yadi Yao,
ကြိုးစားကြရတယ်သင်ယူကြရတယ်ဒီကနေ့ခေတ်မှာဆိုရင်ပညာရက်မျိုးစုံအောင်သင်ယူကြပြီးတော့ထိုပညာရက်တွေကိုအခြေခံပြီးတော့ကြိုးစားအားထုတ်ကြတာဒါတစ်ပိုင်းသို့တော်ဘလောက်ပဲကြိုးစားကိုချင်းတရားထိမ့်သိမ့်မှုမပါဘူးဆိုလို့ရှိရင်ရှားထားတဲ့ဇီဝဥစ္စာတွေကတော့ပြက်ပြားကုန်နိုင်တယ်ဒါကြောင့်ကိုချင်းတရားကောင်းဖို့တစ်ဖက်ကထိမ့်သိမ့်မှုလိုအပ်တယ်ကိုချင်းတရားပြက်ပြားသွားပြီဆိုရင်အပြစ်အနာစာမြန်မာလူမျိုးတွေကထင်ကြတယ်အပြစ်အနာစာဆိုတာဒီဘဝမဟုတ်ဘူးနောက်ဘဝကြမှာငရဲကြမှာဒီလောက်ပဲယုံကြည်ကြတယ်ဒီဘဝမှာဘာမှမဖြစ်ဘူးလို့ထင်ကြတယ်နော်ကိုချင်းတရားပြစ်ပြားလို့ရှိရင်ဒီဘဝမှာတည်းမဲ့အပြစ်တွေအများကြီးနောက်ဘဝခံရမယ့်ဟာကအထီးဆိုမယ်ဒီဘဝတည်းမဲ့ဆိုးကျိုးတွေကိုရရှိတယ်ဆိုတာမြတ်စွာဘုရားဟောထားတယ်နော်အဲ့ဒီမှာကိုချင်းတရားပြစ်ပြားမှုရဲ့အပြစ်တွေဆိုတာဆင်ញင်သိထားဖို့လိုအပ်တယ်ကိုချင်းတရားကောင်းမွန်ခြင်းရဲ့အကျိုးကျေးဇူးကိုလည်းသိဖို့လိုလောကမှာဘာပဲလှုပ်တခုလှုပ်ပြီဆိုရင်အကျိုးနဲ့အပြစ်နဲ့အကျိုးဒီနှစ်မျိုးကိုစီစစ်ဆင်ញင်သုံးသပ်တတ်ဖို့လိုအပ်တယ်ဒါလို့ရင်ကောင်းကျိုးကဘာရမှာလဲဆိုးပြစ်ကဘာရှိတယ်လဲဒီနှစ်ခုကအမြဲတမ်းစဉ်းစားအဲ့တော့အပြစ်ကိုဆင်ញင်စဉ်းစားပြီးတော့ရှောင်ဖို့အကျိုးကိုဆင်ញင်စဉ်းစားပြီးကြိုးစားအထောက်ဖို့ဒီလိုဘာပဲလှုပ်တိုင်းဟာအကျိုးနဲ့အပြစ်စီစစ်တတ်တဲ့ပုဂ္ဂိုလ်တွေကြီးပွားချမ်းသာအကျိုးနဲ့အပြစ်စီစစ်ခြင်းမရှိတဲ့ပုဂ္ဂိုလ်တွေဟာကြီးပွားတဲ့နှလုံးမကြီးပွားဘူးလို့ဒီလိုဆိုရမှာဖြစ်တယ်အေးမြတ်ဗုဒ္ဓရဲ့အဆုံးအမကိုတို့တွေနာယူနေကြတဲ့ပုဂ္ဂိုလ်တွေအားလုံးဟာနိဗ္ဗာန်ရောက်ကြောင်းတရားကြီးမဟုတ်ဘူးခုလက်ရှိဘဝမှာချမ်းသာဒုက္ခရခြင်းအကြောင်းဘဝမှာအောင်မြင်မှုချမ်းသာဒုက္ခရဖို့ဆိုတဲ့ဟာလက်တွေ့အားဖြင့်အရေးကြီးတယ်ထိုအရေးကြီးတဲ့အချက်တွေကိုလည်းမြတ်စွာဘုရားဟာအကောင်းဆုံးဖြစ်အောင်လမ်းညွှန်ဆုံးမပေးတာဖြစ်တယ်မြတ်စွာဘုရားဆုံးမတိုင်းလိုက်နာကျင့်သုံးမှုဟာအရေးကြီးတယ်တို့တွေလိုက်နာကြရဲ့လားဆိုတာလေကိုယ့်ကိုယ်ဆန်းစစ်ဖို့လိုအပ်တယ်ဘယ်ရာပဲဖြစ်ဖြစ်စစ်ဆေးမှုမရှိရင်မသိနိုင်စီးပွားဥစ္စာရှာတယ်ဈေးရောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဆိုရင်ဈေးထွက်ဆိုတာတွက်နေကြဆိုင်သိမ်းလာပြီဆိုရင်ဒီကနေ့ဘယ်လောက်ရောင်းလာတယ်အမြတ်ဘယ်လောက်အရှုံးဘယ်လောက်ပေါ်တယ်စသဖြင့်စစ်စစ်နိုင်မှမစစ်စစ်လို့ရှိရင်အကျိုးနဲ့အမြတ်ဆိုတာသိနိုင်စွာမရှိထို့တူပဲလုပ်ငန်းကိုင်တာတစ်ခုလုပ်ရင်လည်းအကျိုးနဲ့အမြတ်စစ်စစ်ရဘဝမှာလည်းပဲဒီဆိုးကျိုးနဲ့ကောင်းကျိုးဒီနှစ်ခုထဲမှာတို့တွေဘဝတစ်ခုရထားပြီရထားသည့်အတွက်ကြောင့်ဘဝကိုအကြောင်းပြုပြီးတော့တို့တွေမကောင်းမှုတွေကိုပြုမယ်ဆိုလို့ရှိရင်ဆိုးကျိုးတွေပဲရလိမ့်မယ်ကောင်းမှုတွေကိုပြုမှသာလေကောင်းကျိုးဆိုတာလည်းရအေးတို့ရဲ့နေ့စဉ်ဘဝမှာဆိုးကျိုးကိုဖြစ်စေတဲ့မကောင်းမှုတွေကများနေသလားကောင်းကျိုးကိုဖြစ်ပွားစေတတ်တဲ့ကုသိုလ်တွေကများသလားဆိုတာအမြဲတမ်းစဉ်းစားနှိုင်းချိန်ကြည့်ဖို့လိုအပ်တယ်ပေါ့သို့မဟုတ်လို့ရှိရင်တနေ့တာကုန်သွားရောဘာမှမသိလိုက်ဘူးဖြစ်တတ်တယ်ဒါကြောင့်မို့အမြဲတမ်းဆင်ခြင်သုံးသပ်မှုဆိုတာကိုမြတ်စွာဘုရားကပစ္စဝေခနာဘဟုကာရာဟောတိကုသရေတုဓမ္မေတုကောင်းကျိုးချမ်းသာရဖို့ကိစ္စနဲ့ပတ်သက်လာလို့ရှိရင်အမြဲတမ်းဆင်ခြင်သုံးသပ်တာဟာအမြဲတမ်းတန်ဖိုးကြီးမားတယ်လို့သူဟောနော်ကိုယ့်ကိုမဆင်ခြင်လို့ရှိရင်ဘာမှမသိဘူးဆင်ခြင်စဉ်းစားရမယ်ရဟန်းတော်တွေကိုဆုံးမတဲ့အခါမှာမြတ်စွာဘုရားကကထံဗုဒ္ဓတမေရတ္တိဓိဝဝိတိဝတ္တန္တိနေတဲ့ညနဲ့ငါဘယ်လိုပုံစံနဲ့ဘာတွေလုပ်ပြီးတော့ငါမှနေရညတွေကိုဖြတ်တန်းခဲ့တယ်လေဆိုတာကိုတနေ့ကုံသွားတာနဲ့တပြိုင်နက်အဖြေထုတ်နိုင်အောင်ကြိုးစားဖို့လိုအပ်တယ်ပေါ့ဒီကနေ့ငါမှဘယ်ပုံနဲ့ဘယ်ပုံပဲနည်းဘာတွေလုပ်ဘာတွေတွေးဘာတွေပြောပြီးတော့တနေ့တာကုံဆုံးတယ်လေငါမှအကျိုးအမြတ်ရောရှိရလားဆိုတာကိုဆင်ញင်သုံးသပ်ပြီးတော့ကြည့်ပြီးအကျိုးအမြတ်ရအောင်ကြိုးစားဖို့အထောက်အောင်ဖြစ်စီးပွားရေးဆိုတာလည်းအကျိုးအမြတ်ပဲကိုချင်းတရားဆိုတာလည်းအကျိုးအမြတ်ပဲ
အကျိုးအမြတ်ကိုကြည့်တဲ့အခါမှာနှစ်မျိုးကြည့်ဖို့လိုအပ်တယ်ဒါကြောင့်မို့မျက်စိနှလုံးရှိတယ်ဆိုတာစီးပွားရေးအကျိုးအမြတ်ကိုကြည့်တတ်တဲ့မျက်စိနဲ့ကိုယ်ချင်းတရားအကျိုးအမြတ်ကိုကြည့်တဲ့မျက်စိအဲ့ဒီနှစ်ခုထိမ့်ညှိပြီးတော့သွားမယ်ဆိုရင်ဘဝဟာကိုယ်ဘဝဟာတစ်ဆင့်နဲ့တစ်ဆင့်မြင့်မားတိုးတက်လာမှသာဖြစ်တယ်မြေကြီးလက်ခတ်မလွယ်အမတန်မှမြတ်စွာဘုရားရဲ့အဆုံးအမတိုင်းတို့တွေဟာအောင်မြင်ကြီးပွားကြမှာဖြစ်တယ်လို့ယုံကြည်ကြမှာဖြစ်တယ်အဲ့တော့ကိုယ်တိုင်လက်တွေ့ကြတာကိုမြတ်စွာဘုရားဆုံးမအေးဒီနေ့ညမြတ်စွာဘုရားရဲ့အဆုံးအမတရားတော်ဖြစ်တဲ့ဒီသီလဆိုတဲ့သုတ်တန်တစ်ခုအဲ့ဒီသုတ်တန်ကိုအကျဉ်းချုပ်ပြီးတော့ဘုန်းကြီးတို့နားလည်အောင်ပြောရအောင်ဒီသုတ်တန်မှာမြတ်စွာဘုရားကိုချင်းတရားပြက်ပြားခြင်းဤအပြစ်များဆိုတာကိုထောက်ပြထားတယ်ကိုချင်းတရားပြက်ပြားမဲ့ဆိုရင်ဒီလိုဆိုးကျိုးတွေနဲ့တွေ့နိုင်တယ်လို့ဒီအပြစ်တွေကိုဖြစ်ပေါ်ဆိုလောကမှာအပြစ်ဆိုတာပြောเสียလူတွေကအပြစ်တင်เสียမကောင်းတဲ့ဆိုးကျိုးတွေကိုဖြစ်ပေါ်တဲ့ကိစ္စမျိုးတွေကိုအပြစ်လို့သူတို့ဆိုလိုတာပေါ့ဆိုးကျိုးကိုဖြစ်ပေါ်စေနိုင်တဲ့အရာတွေကိုဆိုလိုတယ်ဒါကြောင့်မို့ကိုလိုချင်တာကကောင်းကျိုးချမ်းသာကိုလိုချင်တယ်ကိုလုံနေတာဆိုးကျိုးတွေကိုရစေတဲ့အကြောင်းတရားတွေကိုလုံနေတယ်ဆိုဘယ်နည်းနဲ့မှကောင်းကျိုးချမ်းသာကိုရနိုင်မှာမဟုတ်ဘူးဒါကြောင့်မို့ကောင်းကျိုးချမ်းသာရဖို့အတွက်ကိုချင်းတရားမပြတ်ပြားအောင်ကိုချင်းတရားပြတ်ပြားလို့ရှိရင်ရနိုင်တဲ့ဖြစ်ပေါ်လာနိုင်တဲ့ဆိုးကျိုးတွေကဘာတွေလဲကိုချင်းတရားကောင်းမွန်လာလို့ရှိရင်ဖြစ်ပေါ်လာနိုင်တဲ့ကောင်းကျိုးတွေကဘာတွေလဲဆိုတာအကျိုးနဲ့အပြစ်ကိုစီစစ်ပြီးတော့အပြစ်ကိုရှောင်ရှားဖို့အကျိုးကိုလိုလားဖို့ဒီနှစ်ခုချိန်ဆပြီးတော့ကြိုးစားအထောက်ကြအောင်ဖြစ်တယ်အဲ့ဒီထဲမှာမြတ်စွာဘုရားသုတ်တန်တစ်ခုမှဟောထားတာရှိတယ်ဒီကနေ့ခေတ်မှာအများစုလို့ပြောရမလို့ဒီကနေ့ခေတ်မှာကျွလွန်ဖောက်ဖျက်နေတဲ့အပြစ်နှစ်ခုလို့လူတိုင်းတော့မဟုတ်ဘူးပေါ့အဲ့ဒီအပြစ်နှစ်ခုကလူတွေရဲ့ဘဝကိုဖျက်ဆီးနေတဲ့အပြစ်နှစ်ခုဟာဆိုးကျိုးကိုဖြစ်စေတဲ့အရာနှစ်ခုကဘာလို့ဆိုရင်မူရင်းနဲ့လောင်ကစားပဲဖြစ်တယ်တကဘာလုံးအတွက်ကြည့်လိုက်မယ်ဆိုရင်လေမူရင်းနဲ့လောင်ကစားကမူရင်းနဲ့စာရင်တော်သေးတယ်လို့ပြောသို့တော့မြတ်စွာဘုရားကလောင်ကစားပဲဖြစ်ဖြစ်မူရင်းပဲဖြစ်ဖြစ်ဒီနှစ်ခုလုံးဟာဆိုးကျိုးကိုဖော်ဆောင်တဲ့အရာတွေသာဖြစ်တယ်လို့ဒီလိုဟောထားတယ်နော်ဒီလိုဟောတာအဲ့တော့မူရင်းဆိုတဲ့နေရာမှာစိတ်ကိုပြောင်းလဲသွားစေတတ်တဲ့အရေးမှန်သမျှဆေးမှန်သမျှရှူတဲ့အနတ်မှန်သမျှဒါမူရစ်ပဲအဲ့ဒီမူရစ်ဆိုတဲ့အရာကိုနမ်းရှူခြင်းတောက်စားခြင်းဒီအသုံးပြုခြင်းဆိုတဲ့ဘယ်လိုပဲလှုပ်လို့ကိုယ်ခန္ဓာကိုပဂရိစိတ်ကိုပြောင်းလဲသွားစေပြီးမမှန်မကန်အတွေးအကြံတွေဖြစ်ပေါ်စေတတ်တဲ့အရာမှန်သမျှမူရစ်လို့ဒီလိုနာမည်ပေးတာရစ်တယ်ဆိုတဲ့နေရာမှာသူကဒီရတာမျိုးကိုစိတ်ထဲမှာဆွဲလန်းပြီးနောက်ထပ်ရချင်နေတာအဲ့ဒါကိုရစ်တယ်ရစ်တာကရစ်ယုံနေမကဘူးမူးတယ်လို့ဆိုတာအမှန်မသိတာကိုဆိုလို့တယ်ပေါ့အေးမူရစ်ဆိုတဲ့စကားအတိုင်းပဲဘဝမှာကြီးပွားတိုးတက်ဖို့အရေးပါတဲ့အသိပညာဆိုတာတွေလက်လွတ်ဆုံးရှုံးသွားတာမူရစ်ရဲ့အဓိကဆိုးချိုးပဲဖြစ်တယ်ပေါ့လူရဲ့တွေးနိုင်ကြံနိုင်တဲ့လူရဲ့အရေးချင်းဟာအသိပညာပဲဖြစ်တယ်အသိပညာဖြစ်တဲ့အကြံကောင်းဉာဏ်ကောင်းတွေကိုမထုတ်နိုင်လောက်အောင်လူတွေရဲ့အသိဉာဏ်တွေကိုပျက်စီးသွားစေတဲ့မူရစ်ကိုရှောင်ရှားကြရမှာဖြစ်အဲ့ဒီမှာမြတ်စွာဘုရားထောက်ပြထားတဲ့အပြစ်တွေကိုဘုရားဘာသာဝင်သူတော်စင်တွေတတိထားကြည့်မယ်ဆိုရင်ဟုတ်လားမဟုတ်လားကိုယ့်အကိုစဉ်းစဉ်ကြည့်မယ်မြတ်စွာဘုရားကမူရစ်နဲ့မူရစ်ကိုအသုံးပြုတဲ့ပုဂ္ဂိုလ်တွေဟာကိုယ့်ဘဝမှာဘာတွေဖြစ်နိုင်တုံးဆိုနံပါတ်1ကတန်ဒိဋ္ဌိကဓနစာနိတကယ်လက်တွေ့ကတော့အ
ကျိုးချက်ချင်းကတော့ဘာလို့ဆိုရင်ပစ္စည်းဥစ္စာတွေကုန်လိုက်မယ်ဆုံးရှုံးသွားမယ်မူရည်အတွက်ပစ္စည်းတွေကိုသုံးတော့ပစ္စည်းဥစ္စာဆုံးရှုံးခြင်းဆိုတဲ့ဟာနဲ့ပထမဆုံးရင်လောကလူတွေဟာပစ္စည်းဥစ္စာပေါ်မှာယက်တည်နေကြငွေကြေးတနာရှာကြရတယ်ငွေကြေးတနာပေါ်မှာယက်တည်ပြီးတော့အသက်ရှင်ကြအေးမူရည်နေပြီဆိုလို့ရှိရင်အရေးအကြီးဆုံးကကိုယ့်ရဲ့စီးပွားဥစ္စာပျက်စီးသွားတာပဲဖြစ်တယ်ပေါ့ဒါနံပါတ်1ပဲဒါဖြင့်မူရည်ကိုအကြောင်းပြုပြီးဘာတွေဖြစ်လာနိုင်တော့ဆိုရင်တောက်စားပေါ်တောက်စားပဲခြင်းတို့ပဝန်းကျင်တွေတို့ခက်ရန်ဒေါသတွေဖြစ်လာဒါမို့ဒီကနေ့ခေတ်မှာဆိုရင်သတင်းစာချာနယ်တွေထဲမှာမတွေ့ခြင်းအဆုံးပဲမူရည်တောက်စားပြီးရံဖြစ်ကြလို့တတ်မှုဖြတ်မှုဆိုတဲ့ရာဇဝမှုတွေကျွလွန်ကြဒါမျိုးတွေဖြစ်ကုန်တာပေါ့နော်အဲ့တော့ဒါတွေဟာကောင်းကျိုးလားဆိုးကျိုးလားစဉ်းစားကြည့်မယ်ဆိုတန်မိုးရှိတဲ့ဘဝတစ်ခုရရှိထားတာမူရည်ကိုအကြောင်းပြုပြီးအသက်ဆုံးကြရတယ်မူရည်ကိုအကြောင်းပြုပြီးတော့အသိဉာဏ်တွေဆုံးမသွားတယ်ဘလောက်ဆုံးရှားပွေထားတဲ့ပစ္စည်းဥစ္စာတွေဆုံးတယ်ရှားပွေထားတဲ့အသိပညာတွေဆုံးရှုံးသွားတယ်တဝုနဲ့တူမတည့်ပဲနဲ့ရန်ခိုက်ဒေါသတွေဖြစ်တယ်အဲ့ဒါလို့မူရည်ကိုအကြောင်းပြုလာလို့ရှိရင်လောကမှာကောင်းတဲ့အမှုဆိုတာမရှိမကောင်းတဲ့အမှုတွေလုပ်ဖို့သာဖြစ်ထို့တူပဲကစားတယ်လောင်းကစားတယ်ဆိုတာဟာလည်းပဲနံပါတ်1ကိုကအနိုင်ရလို့ရှိရင်ရန်သူများတယ်နိုင်တဲ့လူကိုရှုံးတဲ့လူတွေကတတ်ဖို့ချောင်းနေကြတယ်အမြဲတမ်းဒါမှမဟုတ်နိုင်သူရန်ပွားတဲ့ရန်များတယ်ဒါကြောင့်မို့လို့ဖဲဝိုင်းမှာအသက်ခံရတယ်လို့လောင်းကစားဝိုင်းမှာအသက်ခံရတယ်ဘဝမှာဆုံးရှုံးသွားတယ်ကိုနိုင်လိုက်တာကိုနိုင်လိုက်ရတယ်ဆိုတဲ့ရထားတဲ့စီးပွားဥစ္စာဟာလည်းပဲပြောပလောက်အောင်ချမ်းသာကြွယ်ဝဖို့ဆိုတာမဖြစ်နိုင်အဲ့ဒါကြောင့်မို့ကိုနိုင်လိုက်လို့ရှိရင်လည်းပဲစိတ်ချမ်းသာကိုချမ်းသာနေနိုင်တဲ့အနေထားမဟုတ်ဘူးရန်သူတွေကိုဝိုင်းဝိုင်းလဲလာလိုက်မယ်ရှုံးတဲ့အခါရောရှုံးတဲ့အခါကျတော့စိတ်ဓာတ်တွေကြပြီးကိုယ့်ကိုယ်တတ်သိခြင်းအောင်ဖြစ်သွားကြဟောနိုင်ရင်လည်းမကောင်းဘူးရှုံးရင်လည်းမကောင်းဘူးရထားတဲ့စီစဉ်ဥစ္စာတွေလည်းပျက်စီးတယ်ဆုံးရှုံးတယ်ဆိုဒါကြောင့်မို့လောင်းကစားဆိုတာကိုလည်းပဲမြတ်စွာဘုရားမလုပ်သင့်ဘူးလို့ရှုတ်ချပြောကြတယ်ဒါကိုချင်းတရားကိုထိမ့်သိမ်းဆော့ရှော့တဲ့နေရာမှာဒီနှစ်ခုဟာလည်းပဲတတိပြုเสียရပဲဖြစ်တယ်ပေါ့ဒါကြောင့်ကိုချင်းတရားဟာစီးပွားဥစ္စာတိုးတက်ဖို့အတွက်များစွာအရေးပါတယ်လို့ဆိုတာကိုမြတ်စွာဘုရားကဒီတုတ်တံမှာခေါ်ထားပုံလေးကိုကြည့်စာပေကျမ်းမှာကိုချင်းတရားပြက်ပြားတယ်ဆိုတဲ့စကားလုံးကိုချင်းတရားဆိုတာဘာလဲသီလကိုပြောတာသီလဆိုတာစကားပြောတဲ့နေရာမှာစီကံလုပ်ထားတယ်ကိုတိလက်ရောက်လုပ်တဲ့နေရာမှာစီကံလုပ်ထားတယ်အဲ့ဒီစီကံပြက်သွားတာကိုချင်းတရားပြက်ပြားတယ်လို့ခေါ်တယ်စီကံတိုင်းရှိနေလို့ရှိရင်စီတို့ကံတို့ဆိုတဲ့အဓိပ္ပာယ်ကမြစ်တွေမှာကမ်းရှိရတယ်ကမ်းမရှိရင်ရေရှမ်းတက်မယ်ရေတွေမတည်နိုင်ဘူးနော်အိမ်နေခြံနေဝင်းနေစိုက်ပျိုးထားတဲ့အခင်းတွေမှာစီယိုရှိရတယ်စီယိုမရှိလို့ရှိရင်အလွယ်တကူစိုက်ထားတာတွေပျက်စီးသွားနိုင်တယ်ဒါကြောင့်စီကံဆိုဒီမှာဒီမကျူးလွန်အောင်လုံခြုံအောင်ထိမ့်သိမ်းဆောက်ရှောက်ထားတဲ့အနေအထားတစ်ခုသာလည်းဖြစ်တယ်ထို့တူပဲလောကမှာလူတွေမှာသီလဆိုတဲ့စီကံပြတ်သွားပြီဆိုရင်ဒီဆိုးကျိုးတွေဟာဟိုကဝင်လာဒီကဝင်လာဒီဘဝမှာလည်းဆိုးကျိုးတွေနဲ့နောက်ဘဝမှာလည်းပဲမကောင်းတဲ့ဘဝရောက်ရှိပြီးတော့အဲ့လိုသွားနိုင်ဒါကြောင့်မို့ဒီဘဝမှာလည်းမကြည့်ပွားဘူးနောက်ဘဝမှာလည်းမကြည့်ပွားဘူးအေးမြတ်စွာဘုရားကဒါကိုတတိပေးတဲ့အနေနဲ့ဟောတာနော်ကိုချင်းတရားပြက်ပြားလာပြီသီလပြက်ပြားလာပြီဆိုရင်ဘာဖြစ်နိုင်တယ်လဲလူတယောက်ဟာတမန်အပြင်တော့ဘုရားဘာသာဝင်သူတော်စင်တွေကတွေးထင်ကြတယ်ဒီဘဝကိုချင်းတရားမကောင်းတဲ့လူကနောက်ဘဝငရဲကြမယ်ဒီလောက်ပဲတွေးမယ်နော်အေးနောက်ဘဝငရဲကြမယ်ဆိုတော့အခုမခံရသေးတော့တချို့ကသိပ်ပြီးတော့ဟိုခရီးမဆိုင်တဲ့သဘောမျိုးဖြစ်တယ်
ဒီဘဝဒီကိုစမ်းမယ်နောက်ဘဝနောက်ကိုခံမယ်ဆိုတဲ့အတွေးတွေနဲ့နောက်ဘဝဟာငါမဟုတ်ဘူးလို့ထင်ကောင်းထင်နေကြလိုက်မယ်ပေါ့သို့တော့မြတ်စွာဘုရားဟောထားပုံကဒီဘဝကစပြီးပျက်စီးတယ်ဆိုတာတတိထားဖို့လိုတယ်ပေါ့အဲ့တော့ကိုချင်းတရားပြက်ပြားလာတဲ့ပုဂ္ဂိုလ်တရားဟာနံပါတ်1ဖြစ်ပေါ်လာနိုင်တဲ့အရာကပါလဲလို့ဆိုကိုချွေးနဲ့သွေးနဲ့အနှစ်နဲ့အလလရှားဝေစုဆောင်းထားတဲ့ပစ္စည်းဥစ္စာတွေပျက်စီးဆုံးရှုံးခြင်းနဲ့ကြုံရတယ်တဲ့ဒါနံပါတ်1ဆိုးကျိုးပဲနော်ဘလောက်ဖေးချမ်းသာကိုချင်းတရားပြက်ပြားသွားပြီဆိုရင်ကုန်တယ်ဒါကြောင့်မို့မြတ်စွာဘုရားလက်ထက်တုန်းကဗာရဏသီကဂရေ80ကျွယ်ဝတဲ့တထေသားသူကိုယ်တိုင်ကဂရေ80ကျွယ်ဝတယ်သူ့ရဲ့ဇနီးဖြစ်တဲ့တထေသမီးကလည်းဂရေ80ကျွယ်ဝတယ်အဲ့ဒီဂရေ80ကျွယ်ဝတဲ့တထေသားနဲ့တထေသမီးအတူတဝပေါင်းဆက်ပြီးသူတို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဟာအလွန်များတော့တသက်တာမှာကုန်နိုင်စရာအကြောင်းမရှိဘူးသို့တော့တထေသားအသိဉာဏ်မရှိတဲ့အတွက်ကြောင့်အတောက်စားအခစားသမားတွေနဲ့ပေါင်းမိပြီးသူတို့ရဲ့မြောက်ပင့်ပေးမှုလောကလူတွေဆိုတာမြောက်ပင့်ပေးတာပဲနော်ဝန်းရံညတယ်ဆိုတာမြောက်ပြီးတော့ဝန်းရံညတာဝိုင်းပြီးတော့လူတယောက်ပျက်စီးဖို့ဆိုရင်မြောက်ပေးတဲ့ပုဂ္ဂိုလ်တွေကအများကြီးဖြစ်လာအဲ့ဒါလိုဖြစ်လာတဲ့အခါမှာကိုယ်ပိုင်ညာအသိမရှိတဲ့ပုဂ္ဂိုလ်ဟာကိုမြောက်လို့မြောက်မှန်းမသိဘူးကိုပစ္စည်းတွေစတင်ပြီးတော့သုံးတာဖြုံးတာစလုပ်လာဂရေ80ဟာတခဏအတွင်းမှာပဲတောက်လိုက်စားလိုက်သုံးလိုက်ဖြုံးလိုက်နဲ့ကုန်သွားတယ်ဇနီးဖြစ်တဲ့တထေသမီးရဲ့ပစ္စည်းတွေကိုလည်းပဲထိုနည်းအတိုင်းပဲသုံးလိုက်ဖြုံးလိုက်တာဂရေ80ကုန်သွားတယ်ပိုင်ဆိုင်တဲ့လေဟာကိုင်းကျွန်းနေလေလုံနေတဲ့ပုဂ္ဂိုလ်တွေကပြန်လီအနှံ့ခြင်းမရှိဘူးကြွေးတွေဆုံးနောက်ဆုံးကြတော့ခွက်လက်ဆွဲပြီးတော့တောင်းစားရတဲ့ဘဝမျိုးကိုရောက်ပါတယ်ဆိုတာလူရဲ့သမိုင်းမှာအထင်ရှားဖြစ်ပေါ်ခဲ့ဘူးတာဖြစ်ဒါဘာကြောင့်ဒီလိုဖြစ်သွားတော့ဆိုကိုချင်းတရားပြက်ပြားလို့ကိုချင်းတရားပြက်ပြားသွားတဲ့ပုဂ္ဂိုလ်ဟာဘလောက်ချမ်းသာနောက်ဆုံးမှာဆင်းရဲမွဲတွေ့သွားဒါကိုရည်ညွှန်းပြီးတော့မြတ်စွာဘုရားကဘယ်လိုဟောတော်ဆိုပမာဒာဓိကရဏမဟာတိဘောဂဇာနိကိစ္စနိကိစ္စတိကိုချင်းတရားပြက်ပြားသွားလို့ရှိရင်တဲ့မူရစ်တောက်စားအသိဉာဏ်တွေကင်းမဲ့သွားသည့်ကြောင့်ကိုပိုင်ဆိုင်တဲ့ကြီးမားတဲ့စည်းစိမ်ဥစ္စာတွေဟာပြက်ပြားဆုံးရှုံးသွားနိုင်တယ်လို့ဒါတတိပေးလိုက်တယ်အဲ့တော့စီးပွားပြက်နိုင်တယ်လို့ဒီလိုဆိုလိုတာပဲဘလို့ချမ်းသာစီးပွားပြက်သွားနိုင်တယ်ကိုချင်းတရားပြက်ပြီဆိုရင်စီးပွားပြက်နိုင်တယ်ဒါကိုတတိထားမှဖြစ်တယ်နောက်ဘဝမှာငရဲကြမှာမဟုတ်ဘူးအခုဘဝမှာပဲစီးပွားပြက်သွားတယ်ဒါကြောင့်မို့ကိုချင်းတရားမပြက်ပြအောင်ထိမ့်သိမ်းဆောက်ရှောက်ဒါဖြင့်ကိုချင်းတရားပြည့်စုံတဲ့ပုဂ္ဂိုလ်တွေကြပါဖြစ်တယ်ကိုချင်းတရားရှိတဲ့ပုဂ္ဂိုလ်တွေကသူများလို့ကိုချင်းတရားပြက်ပြားပြီးမူရစ်လောင်းကစားနေတာမလုပ်သည့်အတွက်ကြောင့်စီးပွားဥစ္စာတွေတည်ထံတိုးတက်များပြားပြီးချမ်းသာတယ်လို့ဒီလိုဆိုလိုတာပဲပြန်အားဖြင့်ဒါကြောင့်မို့ကိုချင်းတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကချမ်းသာပြီးကိုချင်းတရားပြက်ပြားတဲ့ပုဂ္ဂိုလ်ရဲ့အကျိုးအပြစ်ကဆိုးကျိုးကရှားပွေစုဆောင်းထားတဲ့ပစ္စည်းဥစ္စာတွေဆုံးရှုံးပျက်စီးလက်လွတ်သွားခြင်းပဲဖြစ်တယ်ဒီလိုဆိုဒါမြန်မာပြည်မှာလည်းတာရကတွေမြောက်များစွာရှိပါတယ်တရားမျိုးတွေတမိုင်းထဲမှာလည်းရှိတာအဲ့တော့နေ့စဉ်နဲ့အမျှအားလုံးသိနေကြတဲ့အဖြစ်အပျက်တွေလည်းအများကြီးရှိပါလိမ့်မယ်ကိုချင်းတရားပြက်ပြားသွားပြီဆိုရင်စီးပွားဥစ္စာပြက်တာဒါနံပါတ်1အပြစ်တစ်ခုပဲဆိုးကျိုးတစ်ခုကိုခံရတယ်လို့ဒီလိုဆိုတယ်နံပါတ်2ဆိုးကျိုးကဘာလို့ဆိုရင်ပါပကောကိတ္တိတ္တောအပုဂ္ဂစ္စတိမကောင်းတဲ့နေဟာအနေနဲ့ရရပြန့်နှံ့တယ်မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဟာမကောင်းတဲ့ပြန့်နှံ့တယ်ဆိုတာဒါလူဆိုးတခိုးချဖို့အတော့အစားများတဲ့လူဒီလိုတေလီချဖို့အနေနဲ့
လောကမှာသူ့ကိုသိလာကြဘယ်သူအပြင်ကိုချင်းတရားမကောင်းဘယ်သူအပြင်မဟုတ်တာတွေလှုပ်တယ်ဆိုတဲ့မကောင်းသတင်းတွေလူသတင်းလူချင်းဆောင်ဆိုတဲ့အတိုင်းသတင်းစာတွေတောင်ထဲ့ကြော်ညာစရာမလိုဘူးသူ့ရဲ့ဆိုးတဲ့သတင်းတွေကတရွာနေတရွာတစ်မျိုးကနေတစ်မျိုးပြန့်နှံ့ပြီးလူတွေဟာသိနေကြမှာပဲဖြစ်တယ်အဲ့တော့သတင်းဆိုးနဲ့ကြော်ကြားခြင်းဟာဒုတိယမြောက်ကိုချင်းတရားပြပြခြင်းဆိုကြလို့သူတို့ဆိုလို့ဘယ်သူပဲဖြစ်ဖြစ်ကောင်းသတင်းကြွယ်ခြင်းညတာသာဖြစ်တယ်အဆိုးသတင်းကြော်ခြင်းတာဘယ်သူမှရှိမှာမဟုတ်အင်္ဂလိပ်လိုကောင်းသတင်းကြွယ်ဝတာ famous ကြော်ကြားတယ်ကောင်းတာနဲ့ကြော်ကြားရင် famous လို့အဆိုးနဲ့ကြော်ကြားတဲ့ပုဂ္ဂိုလ်တွေကြတော့ notorious လို့ခေါ်ဆိုးကလည်းပဲလူသိတာပဲเนาะအဲ့တော့ကိုချင်းတရားပြပြတဲ့ပုဂ္ဂိုလ်တွေက notorious ခေါ်တဲ့ဆိုးကျိုးနဲ့လူဆိုးတခိုးကြဖို့အနေအချင်းကြော်စောသွားတယ်တဲ့ဒါနံပါတ်1အပြစ်တစ်ခုပဲနံပါတ်3အပြစ်တစ်ခုအနေနဲ့မြတ်စွာဘုရားဘာထောက်ပြထားလဲကိုချင်းတရားပြပြနေတဲ့ပုဂ္ဂိုလ်တယောက်ဟာမင်းဆိုရစာပရိသတ်ပဲဖြစ်တယ်လူကောင်းသူကောင်းပရိသတ်ပွဲနေပွဲတိုင်းဆိုပါစို့မင်္ဂလာအခမ်းအနားပဲဖြစ်စေလူမှုရေးနဲ့ပတ်သက်တဲ့အခမ်းအနားတွေပဲဖြစ်စေအလှမင်္ဂလာပွဲတွေမှာပဲဖြစ်စေဘယ်ပွဲသွားနော်သူဟာဘယ်ပွဲရောက်စိတ်ထဲကတော့သူဟာငါလှုပ်ထားတာတွေဒီလူတွေကငါအကြောင်းသိမှာပဲသူမြင်ပြီးတော့ကြည်တာသိပဲနဲ့ပြုံးတာသိပဲနဲ့ငါအကြောင်းသိလို့ပြုံးတာပဲလို့ဆိုပြီးရင်နဲ့နှလုံးထဲမှာမချစ်အောင်ခံစားရတယ်ဟောမဟုတ်တာလှုပ်ထားတဲ့ပုဂ္ဂိုလ်ကကြံတဲ့လူတွေကသူ့ဘာသူပြုံးတာပဲငါ့ကိုတယောပြီးတော့လှောင်ပြုံးနေကြတယ်လို့ထင်လာတယ်အဲ့ဒါလို့ဖြစ်ပြီးသူကစိတ်ဆင်းရဲမှုတွေနဲ့ပဲကြုံနေရဘယ်ပရိသတ်သွားသူဟာအဖက်လုံးမဲ့လူမရှိဘူးလူဆိုးကြီးအတောင်စမားစကားကြီးလောင်းကစားလှုပ်တဲ့လူဆိုပြီးတော့ဘယ်သူမှအဖက်မလုံးသည့်အတွက်ကြောင့်သူ့ရဲ့စိတ်ဓာတ်တွေဟာစဉ်းစားကြည့်လူထဲမှာဂုဏ်ရှိတရေရှိမဟုတ်တော့ဘဲနဲ့စိတ်ဓာတ်ကြဆရာတွေဖြစ်လာတယ်ဒါဟာလည်းပဲကိုချင်းတရားပြပြခြင်းဆိုးကျိုးပဲလို့မြတ်စွာဘုရားဒီလိုဟောဒါဟုတ်မဟုတ်သိချာစဉ်းစားကြည့်မြတ်စွာဘုရားဟောတဲ့တရားတွေဟာလူဘဝလူတိုင်းသိရှိနားလည်နိုင်တဲ့ကောင်းကျိုးဆိုးကျိုးတွေဒါဖြစ်တယ်အေးကိုချင်းတရားကောင်းပြီဆိုတဲ့ပုဂ္ဂိုလ်ဟာအလှမင်္ဂလာပွဲပဲဖြစ်စေလက်ထမင်္ဂလာပွဲပဲဖြစ်စေဘယ်ပွဲသွားဟောဖိတ်မဲ့လူခေါ်မဲ့လူနေရာပေးမဲ့လူအလုံးအကျိုးဆိုးနေကြသူလာတာဝမ်းသာနေကြတယ်ပြုံးပြလို့ရှိရင်လည်းလူတိုင်းကသူ့ကိုပြုံးတာကြည်ညိုလေးစားတဲ့အနေနဲ့ပြုံးတာဆိုသူ့ရင်ထဲမှာလည်းပီတိတွေအပြည့်ဖြစ်တယ်ကိုချင်းတရားကောင်းပြီဆိုရင်ပီတိအပြည့်နဲ့သူများရဲ့အပြုံးကိုခံနိုင်တာဖြစ်တယ်ကိုချင်းတရားပြည့်တဲ့လူကသူများပြုံးတာဟာကိုယ်လှမ်းနဲ့ထိုးသလိုပဲခံစားရမှာပေါ့ဒီလိုဆိုလို့တယ်ပေါ့အေးအဲ့ဒါလို့အပြစ်တွေရရှိစေနိုင်ကိုချင်းတရားပြတ်ပြမှုနောက်တစ်ခုကတော့ဘာလို့ဆိုရင်ဒါလောကလက်တွေ့အားဖြင့်ဒီအချက်၃ချက်ဟာသက်ထင်ရှားရှိနေတော့မှခံရမယ်အပြစ်တွေတဲ့နောက်စတုထ၄ခုမြောက်ဆိုးပြစ်ကတော့ဘာလို့ဆိုရင်လူဆိုတာတနေ့ကြလို့ရှိရင်သေရညောင်ဆောင်ပေါ်မှာစောင်းရတဲ့အနေအထားမျိုးရသေရမယ့်အချိန်ဆိုတာကျုံလာမှာပဲဖြစ်တယ်ပေါ့အဲ့ဒါလို့ကျုံလာပြီဆိုလို့ရှိရင်ကိုလုတ်ခဲ့တဲ့အမှုတွေကိုလုတ်ခဲ့တဲ့လုပ်ရတွေဟာကိုယ်လာပြီးတော့ချီနှောင်ထားပြီးဆွဲခေါ်နေပြီဆိုတဲ့ပုံစံမျိုးလုပ်ပြီးယုံကံလို့မျက်စိမျက်နှာပြည့်အော်ဟစ်ပြီးတော့သေရတတ်တယ်အမြဲတမ်းဝက်တတ်တဲ့ပုဂ္ဂိုလ်ဟာသေကနေ့ကျဝက်လို့အော်သေးတာနွားတတ်တဲ့ပုဂ္ဂိုလ်ကလည်းပဲနွားလို့အော်သေးရတယ်စိတ်တတ်တဲ့ပုဂ္ဂိုလ်ကလည်းစိတ်လို့အော်သေးရတယ်ဆိုတာတွေဟာမကြားခြင်းအဆုံးရှိနေတာပဲဒါတွေအကုန်လုံးနော်အဲ့ဒါလို့ဖြစ်လာမကောင်းမှုအကုသိုလ်တွေလောက်ပါများလို့ရှိရင်အဲ့ဒီမကောင်းမှုအကုသိုလ်လောက်တဲ့ပုဂ္ဂိုလ်ဟာဒီပြင်အချိန်မှာတော့လူမသိသူမသိရှိကောင်းရှိမယ်သေကံဤရောက်လာလို့ရှိရင်တော့မျက်စိမျက်နှာပြက်ပြီးတော့ယုံကန်နဲ့
ကြောက်ကြောက်ယုံယုံလန့်လန့်ဖြန့်ဖြန့်သိဆုံးရတယ်ဆိုတာဒါသိချတယ်ပေါ့ဘုန်းကြီးတို့တခါတော့ကဂျာမနီနိုင်ငံသွားတဲ့အခါမှာဂျာမနီနိုင်ငံမှာသေခံနေလူတွေကိုပြုစုရတဲ့ nurse မတယောက်နဲ့တွေ့တော့အခါသူကဘုရားဘာသာရဲ့အယူဆတစ်ခုနဲ့ပတ်သက်ပြီးတော့မေးတယ်ပေါ့သူဟာသေတော့မယ်ဆိုတဲ့လူတွေကိုပြုစုရဆေးရုံမှာသေခံနေလူတွေကိုပြုစုရအဲ့လိုပြုစုတဲ့အထက်မှာတချို့လူတွေကပြုံပြုံလေးနဲ့မလှုပ်ဘဲနဲ့သေသွားတယ်တချို့လူတွေကြတော့မျက်လုံးကြီးပြူးထွက်လာပြီးတော့ရုန်းကန်ပြီးသေတယ်တချို့လူတွေကလည်းအော်ဟစ်ပြီးတော့သေတယ်အဲ့ဒါလို့လူတွေအမျိုးမျိုးဖြစ်တာဘာကြောင့်လဲဆိုမေကုံမေးဘူးတယ်ဘုန်းကြီးတို့အဲ့ဒီမေကုံကမကြာခဏကြုံရတတ်တယ်ပေါ့သူတို့ကိုယ်တိုင်တွေ့ရတာလူတွေသေကြတာချင်းတူတော်လည်းပဲစိတ်ရခံစားမှုတွေသေကံဤမှာဖြစ်ပေါ်နေတဲ့အခြေအနေတွေဟာကွဲပြားခြားနားတာဘာကြောင့်လဲလို့ဆိုတော့မြတ်ဗုဒ္ဓဟောကြားတဲ့တရားတော်တွေထဲမှာလူတွေဟာတဘဝမှာကိုလုတ်ခဲ့တဲ့လုပ်ရက်တွေရှိတယ်အဲ့ဒီကိုလုတ်ခဲ့တဲ့လုပ်ရက်တွေကအသစ်အသွင်ကိုယ့်ရဲ့ရှင်တဲ့နှလုံးထဲမှာပုံရိပ်တွေပြန်ထင်လာတတ်တယ်ပြန်ထင်လာတဲ့အခါမကောင်းမှုလုပ်တဲ့အခါမကောင်းတဲ့ပုံရိပ်တွေထင်လာကောင်းမှုလုပ်တဲ့ပုဂ္ဂိုလ်တွေကကောင်းတဲ့ပုံရိပ်တွေထင်တယ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်တွေရဲ့ကောင်းတဲ့ပုံရိပ်တွေထင်တဲ့အခါမှာကြည်နူးတဲ့ဝမ်းသာပီတိနဲ့ခံစားရတာဖြစ်တော့ကြောင့်ပြုံးပြီးတော့တေချတာဖြစ်တယ်ပေါ့မကောင်းတာတွေလုပ်တဲ့ပုဂ္ဂိုလ်တွေကိုယ်တိုင်ကရဲရဲဆက်ဆက်လုပ်ခဲ့လို့ရှိရင်ကိုရဲဆက်ဆက်လုပ်မဲ့ပုဂ္ဂိုလ်တွေပုံရိပ်တွေပေါ်လာတယ်ကိုအခုပဲရဲရဲဆက်ဆက်ဆွဲခေါ်နေတဲ့ပုံအဲ့ဒီပုဂ္ဂိုလ်မျိုးတွေကြတော့ကြောက်လန့်တဲ့ကြမျက်လုံးကြီးပြူးပြီးတော့ရုန်းကန်ပြီးသေရတယ်ဒီလိုဟာမျိုးတိရစ္ဆာန်လို့အော်ဟစ်ပြီးသေတဲ့ပုဂ္ဂိုလ်တွေဟာကိုယ်တိုင်ကနော်နေစဉ်နဲ့အမျှနွားတတ်တယ်ဝက်တတ်တယ်ကြက်တတ်တယ်ဆိုတဲ့တပ်ဖြတ်မှုတွေလုပ်နေတဲ့အခါမှာသေရမှာကြောက်တဲ့ကြက်တို့ဝက်တို့နွားတို့အကောင်တွေရဲ့ရုန်းကန်အော်ဟစ်မှုတွေဟာသူ့နားထဲမှာအမြဲချားနေရတာဖြစ်တော့အဲ့ဒီသူကိုယ်တိုင်ကြတဲ့အခါကျတော့အဲ့လိုအော်ဟစ်ရတာသူ့ကိုလာတတ်နေပြီဆိုတဲ့ခံစားမှုမျိုးတွေနဲ့သူဟာခံစားရတယ်ဒါကြောင့်အဲ့ဒီလိုအခြေအနေဆိုးတွေနဲ့သေဆုံးသွားတာကိုတမ္မုံနောကလံကရောတိတွေးထွေးဝေဝေကြောက်လန့်တကြားနဲ့သေရတယ်ကိုချင်းသီလပြည့်ပြီဆိုရင်အဲ့ဒါလိုဖြစ်တတ်တယ်လို့သူတို့ဆိုဒါကြောင့်ကိုချင်းသီလပြည့်စုံတဲ့ပုဂ္ဂိုလ်တွေကြတော့ပြုံးပြုံးရွှင်ရွှင်နဲ့ရင်မာပီတိအပြည့်နဲ့သိဆုံးသွားကြဒီလိုဆိုတယ်ဒါကြောင့်မို့ကိုချင်းတရားပြည့်ပြားခြင်းရဲ့အပြည့်ဟာနောက်ဆုံးအနေနဲ့ကတော့ဒီဘဝရဲ့နောက်ဆုံးအနေနဲ့ဆိုလို့ရှိရင်ကြောက်ကြောက်လန့်လန့်နဲ့ယုံယုံကန်ကန်သိဆုံးရခြင်းဟာတမ္မုံလောကာလံကရောတိတွေးတွေးဝေဝေနဲ့လူဟာသိဆုံးရတယ်ဆိုတဲ့အပြစ်ပဲဖြစ်တယ်ဟုတ်ပြီဒီဘဝဟာအဲ့ဒါနဲ့အဆုံးသတ်သွားပြီဒီလိုအဆုံးသတ်ရုံနဲ့သူပြီးသွားဗလားလို့ဆိုတဲ့အခါကာယတဗေဒပရမရဏအပါယံဒုက္ကတိဝိနိပါတံနိရိယဥပပစ္စတိမြတ်စွာဘုရားကနောက်ဆုံးရရှိခံစားရမယ်နောက်ဘဝမှာရရှိခံစားနိုင်တဲ့အပြစ်ကိုပြောတဲ့အခါမှာဒီဘဝကအသက်ထွက်သွားလိုက်တာနဲ့တပြိုင်နက်ကိုချင်းတရားပြပြတဲ့ပုဂ္ဂိုလ်ဟာသူပြပြတဲ့ကိုချင်းတရားအလျော်စွာအပင်ငယ်ရောက်ပြီးဆင်းရဲဒုက္ခခံစားရတယ်တိရစ္ဆာန်ဘဝရောက်ပြီးတော့တိရစ္ဆာန်ရဲ့ဒုက္ခတွေကိုခံစားရမယ်ပြိတ္တာဘဝရောက်ပြီးပြိတ္တာဘုံရဲ့ဆင်းရဲဒုက္ခတွေကိုခံစားရတယ်လို့အဲ့ဒီဆင်းရဲဒုက္ခတွေမသေးမချင်းခံလျောဒါကိုချင်းတရားပြပြခြင်းနောက်ဘဝဆိုးချိုးအဲ့တော့မြတ်စွာဘုရားကဟောလိုက်တာဒီကိုချင်းတရားဖြစ်ပြသူရဲ့ဆိုးပြစ်များအပြစ်များလို့ဆိုတော့ဒီအပြစ်တွေကိုရရှိတာအဲ့တော့ဒီအပြစ်တွေထဲမှာစဉ်းစားကြည့်ဘုန်းကြီးတို့တွေဟာနှစ်သက်မြတ်နိုးเสียတခုမှမရှိဘူးတော့ကိုချင်းသီလကောင်းမဲ့ဆိုလို့ရှိရင်နံပါတ်1ပစ္စည်းဥစ္စာတွေတိုးတက်များပြားလာနိုင်တယ်ကောင်းတဲ့ရင်တွေကြော်စောနိုင်တယ်ကောင်းတဲ့ရင်တွေကြော်စောနိုင်တယ်သိတဲ့အခါမှာမတွေးမဝေးမသေးရဘူးပိဋကတ်တွေတဲ့သွားတဲ့အခါမှာဂုံရှိသိရှိ
စိတ်ချမ်းသာကိုယ်ချမ်းသာပရိသတ်တွေမှာဂုဏ်သေးရှိစွာနေရတယ်သိတဲ့အခါမှာမတွေ့မဝေသေးရတယ်သိဆုံးပြီးတဲ့အခါလည်းပဲလူဘဝတို့နတ်ဘဝတို့ကောင်းရတုဂတိဘုံဘဝရပြီးချမ်းသာဒုက္ခခံစားရတယ်ဒါကိုချင်းသီလပြည့်စုံနေကိုချင်းသီလကိုချင်းတရားပြပြသွားပြီဆိုလို့ရှိရင်ဆိုးကျိုးတွေကဘာတွေဖြစ်လာတော့ဆိုးကျိုးတွေကပစ္စည်းဥစ္စာပြက်မယ်နော်ပစ္စည်းဥစ္စာပြက်မယ်မကောင်းတဲ့ရင်တွေကြော်စောမယ်ပရိသတ်ထဲသွားတဲ့အခါမှာယွန်းတွန်းတွန်းနဲ့စိုးရိမ်တော့ကနဲ့စိတ်နှလုံးမချမ်းမသာတူကြတဲ့သွားရတယ်တည်တဲ့အခါမှာတွေ့တွေ့ဝေကြောင်းလန့်တကြားသိရမယ်တည်ပြီးတဲ့နောက်မှာလည်းပဲမကောင်းတဲ့ဘုံကိုရောက်တယ်လို့ဒီလိုဆိုးပြစ်တွေကိုမြတ်စွာဘုရားဟောကြားဆုံးပါတမ္မာအားဖြင့်ဒီအမတ်တမဲ့မနေချပဲနဲ့တို့ဒီဘဝရထားတာဟာထာဝရမဟုတ်ဘူးဒီကနေ့အသက်ရှင်နေပြီလက်ဖြင့်ကဒီဘဝအဆုံးသတ်ခြင်းတတ်သွားတယ်အဲ့တော့တို့တွေမှာအရေးကြီးဆုံးကဘာလဲအရေးကြီးဆုံးဟာဘယ်ချိန်ပဲဖြစ်ဖြစ်ကိုယ့်ဘဝအတွက်အကောင်းဆုံးဖြစ်အောင်ဘာတွေလုပ်သင့်တယ်လဲဆိုရင်ကိုယ်ချင်းတရားမပြတ်အောင်ထိန်းသိမ်းဆောင်ရှောက်ကြအောင်ပါဖြစ်ကိုယ်ချင်းတရားဆိုတော့များများစားစားလည်းမဟုတ်ဘူးမြတ်စွာဘုရားဟောတာတဲ့လူတွေမှာဆိုရင်၅ပါးသီလဟာအရေးကြီးဆုံးပါပဲအေး၅ပါးသီလဆိုတာအသက်ထက်တန်ဖိုးထားပြီးတော့မျက်နှာထပ်အောင်နော်တရားတွေရဲ့အသက်ကိုမိမိကိုချင်းစာတရားထားပြီးတော့ဘာလို့လို့ဆိုရင်လူတိုင်းဟာဒီတရားမှာကြောက်ကြတာကြီးပဲအသက်ရှင်နေကြတယ်ထို့တူပဲတရားမှန်သမျှတရားမှာကြောက်ပဲအသက်ရှင်မယ်အသက်ရှင်ခြင်းနဲ့ဆိုတဲ့တရားတွေရဲ့ဆန္ဒတွေကိုနားလည်သဘောပေါက်ပြီးမြည်သည့်တရားကိုမှကိုယ်လက်နဲ့အသက်ဘဝပျက်စီးအောင်မလုပ်ပါဘူးဆိုတဲ့ခံယူချက်ဟာအလွန်မွန်မြတ်တဲ့ခံယူချက်နော်အလွန်မွန်မြတ်တဲ့ခံယူချက်တရားအလုံးပေါ်မှာမေတ္တာထားမယ်အကျဉ်းထားမယ်သူလည်းသူ့ဘဝလေးပျော်ပျော်ရွှင်ရွှင်နေပါစေငါလည်းငါဘဝပျော်ရွှင်ခြင်းနဲ့ဒါကြောင့်သူ့ဘဝကိုငါမဖြစ်စီဘူးနောက်တစ်ခါသူလည်းသူ့ဥစ္စာနှမျောရှာမှာပဲငါလည်းငါဥစ္စာပျက်စီးသွားရင်နှမျောတာပဲဒါကြောင့်မို့သူများပစ္စည်းကိုမတရားတဲ့နည်းနဲ့ဘာလို့ယူခြင်းရမလဲဟောကိုယ့်ကိုဆုံးမလို့ရကာမိတုမိစ္ဆာစာရဆိုရင်သူတော်ဘာခုံသိရင်ပြည့်တွင်အောင်သူများမိသားစုစိတ်ဆင်းရဲစရာအလုပ်ကိုမလုပ်ဘူးခုံရှိသိရရှိသူတို့မှာလူလောကမှာခုံရှိသိရရှိတိတ်ခါရှိနေနိုင်ပါစေငါလည်းတိတ်ခါရှိနေနိုင်အောင်ကြိုးစားမယ်ဆိုပြီးတော့ကာမိတုမိစ္ဆာစာရအောင်ရှောင်လိမ့်လီလက်စားပြီးတပည့်သားအကျိုးပြက်ပြအောင်လုပ်မယ်ကိုယ်အလုပ်ခံရမယ်ဆိုရင်လူတွေဟာစိတ်ဆိုးကြမယ်စိတ်ဆင်းရဲကြမယ်ဒါကြောင့်မို့တစ်ဖက်သားလည်းအကျိုးပြက်ပြအောင်ငါတို့ဟာလိမ့်လီလက်စားပြီးတော့ဘယ်တော့မှသူများအကျိုးပြက်ပြအောင်မလုပ်ဘူးဆိုတဲ့စိတ်ဓာတ်ကိုမွေးရမှာဖြစ်တယ်အဲ့ဒီလိုမွေးခြင်းအပြင်မုဒ္ဒဝါဒကနေရှောင်ကျဉ်ကြတယ်လူဘဝဆိုတာအလွန်တန်ဖိုးရှိတယ်အလွန်တန်ဖိုးရှိတဲ့ဘဝကိုထိန်းချောင်းပဲ့ပြင်ပြီးအကျိုးရှိအောင်လုပ်နိုင်တာအသိပညာဖြစ်တယ်အေးအဲ့ဒီအသိပညာဟာမူရည်ဆေဝါအသုံးပြုခြင်းအပြင်တန်မိုးရှိတဲ့ယရနာတစ်ခုလို့ဆုံးရှုံးသွားနိုင်တယ်အသိပညာတွေဆုံးရှုံးသွားနိုင်တယ်ဒါကြောင့်မို့လို့မူရည်ဆေဝါငါတို့ရှောင်ရမှာဖြစ်တယ်တန်ဖိုးအရှိဆုံးကအလုံးဟာလည်းသိကြပညာရွှေအိုးလူမခိုးပညာသည်လူရဲ့ယရနာဆိုတာပညာနရဏယတနာလူတို့ရဲ့တန်ဖိုးအကြီးမားဆုံးယရနာသည်ပညာအဲ့ဒီပညာကိုပျက်စီးသွားစေတတ်တဲ့အရာဟာမူရဖယ်ဖြစ်တယ်ဒါကြောင့်မို့တန်ဖိုးရှိတဲ့အရာတွေပျက်စီးမသွားအောင်ငါတို့ဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဘောဓုတရှိတဲ့ပုဂ္ဂိုလ်ကိုယ်ဘဝကိုဒီထိန်းချောင်းပြီးတော့ကောင်းတဲ့အလုပ်တွေလုပ်သွားနိုင်တဲ့တန်ဖိုးရှိတဲ့ပုဂ္ဂိုလ်မိသားစုအတွက်လည်းတန်ဖိုးရှိရမယ်မြို့အတွက်လည်းတန်ဖိုးရှိရမယ်ခရိုင်အတွက်လည်းတန်ဖိုးရှိရမယ်တိုင်းဒေသကြီးအတွက်လည်းတန်ဖိုးရှိသူဖြစ်ရမယ်နော်တိုင်းပြည်အတွက်လည်းတန်ဖိုးရှိသူဖြစ်ရမယ်တရားအားလုံးအတွက်တန်ဖိုးရှိတဲ့လူဖြစ်ဖို့ရပညာဟာအရေးကြီးတယ်အဲ့ဒီပညာရှင်သန်နေဖို့အတွက်မူရစ်ကိုရှောင်အောင်မှာဖြစ်တယ်လို့အခုလိုအသိဉာဏ်နဲ့စဉ်းစားပြီးတော့ကိုချင်းတရားကောင်းမွန်အောင်ကြိုးစားကြမယ်ဆိုလို့ရှိရင်ဒီဘဝတွေမကဘူးဘဝပေါင်းများစွာနော်အောင်မြင်မှုနဲ့သာကြုံတွေ့ရမှာဖြစ်တယ်
မြတ်စွာဘုရားကဆုံးမတာဒါတွေပဲဆုံးမတို့တွေဘုရားဘာသာဖြစ်တာဘာအတိတ်ပဲလေဒီဆုံးမတွေကိုလိုက်နာပါမယ်ဆိုတဲ့ခံယူချက်နဲ့ဘုရားဘာသာဖြစ်တာဒါကြောင့်မို့ဘုရားတရဏံကိစ္ဆာမိဘုရားကိုကိုးကွယ်ပါတယ်ဆိုတာဘုရားအဆုံးအမကိုလိုက်နာပါမယ်ဆိုတဲ့အဓိပ္ပာယ်ဓမ္မံတရဏံကိစ္ဆာမိမြတ်စွာဘုရားဆုံးမတဲ့အတိုင်းကျင့်သုံးနေထိုင်ပါမယ်သံဃံတရဏံကိစ္ဆာမိကုသိုလ်ကောင်းမှုပြုဖို့ရတယ်မြတ်စွာဘုရားရဲ့အဆုံးအမဟောကြားဆုံးမတဲ့သံဃာတွေနဲ့တို့တွေအဆုံးအမကိုရရှိပြီးကုသိုလ်ကောင်းမှုတွေစတဲ့တူကြီးပွားတိုးတက်အောင်လုပ်မယ်ဆိုတဲ့ဒီရည်ရွယ်ချက်တွေနဲ့ဘုရားတရားသံဃာရဏသုံးပါးကိုကိုးကွယ်စိတ်ကပ်ခြင်းဖြစ်တယ်။အဲဒီလိုအဓိပ္ပာယ်ရှိရှိဘဝမှာတန်မိုးကြီးမားအောင်အတ္တဟိအတ္တနောနာထောကိုယ်တိုင်လိုက်နာကြရမှာဖြစ်တယ်။ကိုယ်တိုင်ကြိုးစားကြရမှာဖြစ်တယ်။ကိုယ်တိုင်မကြိုးစားရင်တော့ဘာတစ်ခုမှရမှာမဟုတ်ဘူးဆိုတာကိုအလေးနဲ့ထန်ခံယူပြီးတော့ကိုချင်းတရားပြက်ပြားခြင်းရဲ့အပြစ်တွေကိုစိတ်စိတ်တွေးဆင်ခြင်သုံးသပ်ပြီးမိမိတို့တဏ္ဍာမှာကိုချင်းတရားပြက်ပြားမှုမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာဟေးရန်กว่าချမ်းသာကြပါစေတတဝါများစွာဟေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဩလန္တဒုက္ခပင်္ဂစာမေတ္တာပုံနေတုသင်္ကမမနောတရတိသဗ္ဗေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပုအပ်မေတ္တာတဟုရောင်မြူပါဝင်ဝေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမ်းမဲ့ဥသောလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်းဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကသာစင်ထာဝရအေမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန်တဝန္တရွှေမြူဝမုံလူလျက်ကြည်နုဝဲကြုံဖူးပွေးညကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှက်သင်ပြန့်ပိတိတိဟုသောယနန္တုသည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်သတည်း